ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပြီးတော့လဲပြီးရောပြီးဦးလင် DS အကြောင်းကိုစော်ကြလိပြီတဲ့။ဩ PDF PDF တကယ်ပြည်သူတတ်တော်ပါတကားတဲ့ပြောပြပါပြီလူမြတ်ကြောင့်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်မင်္ဂလာပေါင်းနဲ့ခါညောင်းနဲ့ဧပြီလ၈ရက်နေ့တကြံကိုမြောက်ပြည်မှာကြမယ်လို့ကျုံဝါသံနေစုညံနေလေရဲ့ဒီကနေ့လဲဒုတိယနေပြည်တော်ဖြစ်တဲ့ပြင်ဦးလွင် DSC အကြောင်းကိုရှော့တိုက်ဒုံး၅လုံးနဲ့တွားရောက်မိတ်ဆက်ခဲ့ပါတယ်ပြင်ဦးလွင်ကိုရိုက်ရင်တော့ကျွန်တော်တို့ရောင်ဝတီကိုရိုက်ရင်လဲတိုင်းပြည်ကိုတဝက်နင်းပြီဖြစ်ပါတယ်ပြင်ဦးလွင်ကိုရိုက်ရင်တော့နေပြည်တော်ကိုရသလိုဘာကြောင့်လဲပြည်ဦးတွင်ဟာဒုတိယနေပြည်တော်လို့တင်စားရလောက်အောင်စစ်ကောင်စီဘူချုပ်တွေအများအပြားအိမ်ပိုင်ဆိုင်မှုမြေပိုင်ဆိုင်မှုကုမ္ပဏီပိုင်ဆိုင်မှုစီးပွားရေးပိုင်ဆိုင်မှုတွေရှိတဲ့အပြင်စစ်ကောင်စီရဲ့ဤပညာရင်းမြစ်တွေစစ်သားမျိုးဆက်တွေမွေးထုတ်ပေးရဒေါ်စင်အေးကျောင်းတွေအများဆုံးတည်ရှိရနေရာဖြစ်လို့ပါပဲအဲ့ဒီတော့ကျွန်တော်တို့ပြည်ဦးတွင်အတက်ကဝက်ဝင်ရွာဟိုဘက်အထဲမှာစစ်တပ်တက်လုံးအတွက်စံတက်ထုတ်လုပ်နေတဲ့ဤပညာဌာနကြီးလည်းရှိတယ်ဆိုတာတော်တော်များများသိပြီးသားဖြစ်ပါလိမ့်မယ်ဒီတော့နေပြည်တော်ကို fit drone ပဲပြောပြောကာမီကာစီပဲပြောပြောအတက်စမ်းတာပဲပြောပြောနေပြည်တော် area နယ်နိမိတ်ထဲတည်ဝင်ရောက်တိုက်ခိုက်မှုတွေလှုပ်အပီးဒီကနေ့ထပ်မံပြီးတော့ပြင်ဦးလင်းကိုကျွန်တော်တို့ထပ်မံထိုးပေါက်တိုက်ခိုက်မှုတွေလုပ်နိုင်ခဲ့ပါအဲ့တော့သူတို့လည်းကြောက်နေကြပြီလေဗျကျွန်တော်တို့မှပျောက်နေနဲ့ပျောက်နေမဟုတ်ဘူးနော်ရှော့တိုက်တုံးလည်းပါတယ်ကာမီကာစီလည်းပါတယ်ဒရုန်းတွေလည်းပါတယ်အစင်းမြင့် update ဒရုန်းတွေလည်းအများပြားထပ်မံတီထွင်ထုတ်လုပ်နေပြီဖြစ်ပါတယ်နောက်တစ်ခုကမဲဆောက်ကိုလေရင်လာတဲ့ကိစ္စအတော်စုညံပွက်နေကြတယ်ဗျမဲဆောက်ကိုလေရင်နှစင်း၃ရက်အတွင်းပြန်တန်းခွင့်ပြုဖို့စစ်ရှုံးကောင်စီကထိုင်းဆိုရနိုင်ငံရေးဝန်ကြီးဌာနနဲ့ညှိနှိုင်းဆောင်ရွက်မှုအပြီးမှာထိုင်းတိုက်ကံလွတ်တော်အမတ်ဝန်ကြီးချုပ်အဖြစ်ကနေလွဲချော်ခဲ့ရတဲ့ပီတာလင်းဖီတာလို့ကျွန်တော်တို့ကချက်စနိုးရဲ့ခေါ်တဲ့ဖီတာနဲ့ MFV အမတ်တွေက MFV ပါတီကအမတ်တွေကဒီကနေ့ထိုင်းဆိုရကိုစစ်ကောင်စီကိုကူညီနေတာဟာပြည်သူလူထုမြန်မာပြည်သူလူထုကိုတတ်နေတဲ့လူတွေကိုကူညီနေတာလေအတူတူပဲမဲဆောက်လေရင်ခီးစဉ်ကိုနဲ့ပတ်သက်ပြီးတော့လက်နက်တွေတည်သွားရင်ဘယ်လိုလုပ်မလဲဆိုပြီးတော့အတိုက်ခံပါတီခေါင်းဆောင်ဖိထာကမေးခွန်းထုတ်လိုက်ပါတယ်ကျွန်တော်ထိုင်းနိုင်ငံကပြည်သူလူထုထိုင်းနိုင်ငံကမြန်မာနိုင်ငံသားတွေကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့စိတ်ဝင်တစားစောင့်ကြည့်နေတော့စကားစစ်ရှုံးကောင်စီတယောက်လူတွေမတည်ပဲဗန်တွေကပတ်စံတွေကိုတက်တာဘုံနေတဲသွားတယ်လို့နောက်ဆုံးသတင်းထွက်လာပြီးတော့ထိုင်းဝင်ကြီးဌာနထိုင်းနိုင်ငံတိုင်းဝင်ကြီးဌာနကလေရင်ခီးစင်တွေကိုဖျက်သိမ်းလိုက်တယ်လို့လည်းကြားသိနေရပါတယ်။အဲဒါသင်္ကန်းညီအောင်ဖြူဟာကလက်နက်ချလိုက်တဲ့621ယောက်အပါဝင်ဖြူဟာမှုထွန်းထွန်းလိုက်တယောက်ဖင်ကြားခဲညံ့သွားတာပေါ့ဗျာ။သူတို့ကိုလာခေါ်တယ်လို့သူတို့ပထမတော့ပျော်နေမှာပေါ့။ဒါပေမဲ့သူတို့ကခေါ်တင်နိုင်ခေါ်သွားတင်နိုင်သွားလို့ရအောင်စစ်ရှုံးကောင်စီတပ်သားတွေကလှုပ်ချင်တာလှုပ်ခွင့်ကျွန်တော်တို့ကပေးရမှာလားကျွန်တော်တို့သဘောထားထပ်တူပဲကဲနီရဲ့ဘိုးကော်မတီပြောခွင့်ရပုဂ္ဂိုလ်ဘရိုစော်တော်နီကလည်းရှင်းရှင်းလင်းလင်းပြောလိုက်ပါတယ်သွားတင်နိုင်သွားလို့တော့မရဘူးပေါ့ဒါပေမဲ့တုံပန်းဥတွေများတဲ့အညီထိမ့်သိမ့်ထားတယ်သို့တော့ကာကန်ရှင်တွေခွင့်ပြုချက်မရဘဲနဲ့တော့ကျွန်တော်တို့ကမလွတ်ပါဘူးမဲဆောက်ကိုဘလို့နီးနဲ့သွားမှလဲအဲ့တော့လွင်နေရင်တော့နိုင်အောင်တိုက်ပေါ့ကွာနော်အခုတော့နေရာတကာမှာရှုံးနေတဲ့စစ်ရှုံးကောင်စီကအဆက်မဲ့စွာဘင်္ဂလားဒေ့ရှ်ကိုဘင်္ဂလားဒေ့ရှ်ကိုလည်းစစ်သားတွေသွားခေါ်ရတယ်တခါလေရင်ပြတ်ကြသေးတယ်အိန္ဒိယသွားခေါ်ရပြန်ပြီတရုတ်မျက်နှာချိုသွေးရပြန်ပြီထိုင်းနိုင်ငံမျက်နှာချိုသွေးရတဲ့စစ်ရှုံးကောင်စီရဲ့အဆက်မဲ့မှု
tau shatti kwe ni re maala tatai. Shatta yin miyana mu chiru ne ma ni thalu shani ye achi ni u yao ni baad. Ero miyao di gu le koze ya gai no ten chou tabi ro. Le ne wen ni re sura tari ni twa ni re apingu. Tari ni gu tamma ati piu ni se ma be. Tan piu siya mola miyang gu le miyani ne. Di bilu kom le. ตะพั่วဝင်အမြောက်အများကိုတေပို့နေပြီးတော့ဖရာတုံးစုလမ်းကနေမြောက်ဒီကိုထပ်မှန်ထိုးစစ်စင်မယ်ဆိုတဲ့သတင်းတွေဖတ်ပေါ်နေပါတယ်အဲ့တော့မြောက်ဒီမြို့ကနေအနေနဲ့နှစ်ဖက်တက်တွေရဲ့ချားမှာမညက်ရအောင်အမြန်ဖတ်ခွာပါမြောက်ဒီမြို့ကိုစစ်စစ်ညက်ညက်ကြည့်အောင်နီးမျိုးစုံနဲ့စစ်ကောင်စီဟာရှုံးမှာပါလိမ့်မယ်ကဲဒီထိကသတင်းတွေဗျနော်နောက်ဆုံးသတင်းများအရမြောက်ဒီအရှိနောက်ဝဲရာကိုပိတ်
ပြောပြခြင်းမသေးတယ်မြောက်ပြီမျိုးတွေကိုပီဒီအက်တွေဝင်လာပြီမြောက်ပြီမျိုးကမြင်းဒီကုန်းမှာပီဒီအက်ကတားပြီးစစ်ကြောင်းကပီဒီအက်တွေကနေရာအနှံ့ဖြန့်ချက်ထားပြီးတော့မြောက်ပြီကိုမြောက်ပြီကနှစ်ခွန်ကမျိုးဆောင်တက်ကိုပီဒီအက်ကတရဆက်ဝင်ရောက်တိုက်ခိုက်မယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်မြောက်ပြီမှာတက်မှာလေးလေးတက်မှာမူရောက်နေပြီးတော့ညနိုင်နေစေရှိပါတယ်တော်တော် တိုက်စရာရှိကြတော့စက်တိုက်မှလို့ PDF များကပြောပါတယ်ပီဒီအက်များကပြောပါတယ်ပီဒီအက်တွေကမြို့ထဲဝင်လာပါပြီပီဒီအက်တွေကပီဒီအက်တွေကပီဒီအက်တွေကဆိုတဲ့သတင်းစကားအင်မတန်ချုပ်မြင့်ရပါတယ်ပြည်သူကာကွယ်ရေးတပ်မတော်သားတွေဖြစ်တဲ့ကျွန်တော်တို့ညီငယ်ကျွန်တော်တို့နောင်တော်ကျွန်တော်တို့ဂျန်နရေရှင်းအသီးသီးကတော်လိုင်းရဲဘော်ပြည်သူကာကွယ်ရေးတပ်မတော်သားတွေ ပြည်တော်ဝင်စစ်ကြောင်းနေတဲ့အတူချီလာပါတော့မယ်ချီလာပါလိမ့်မယ်မယုံမရှိနဲ့နော်ကချင်ရခိုင်ကရင်ချင်းကချင်ရခိုင်ကရင်ချင်းနောက်တစ်ခုပါရှိသေးတယ်ရှမ်းမြောက်နော်နောက်ပါရှိသေးလေကျွန်တော်တို့ တိုင်းနဲ့ပြည်နယ်16ခုမှာပြည်နယ်9ခုလုံးထိုးစစ်ဆင်နေပါတယ်တိုင်းတွေကတော့ကြားပြတ်ထိုက်ခိုက်မှုတွေတိုးဖောက်ထိုက်ခိုက်မှုတွေနဲ့နေပြီးတော့ဆိုရင်ဒရုန်းစာမိတယ်အခုပြင်ဦးလွင်ဆိုတဲ့မန္တလေးတိုင်းဆိုတဲ့ပြင်ဦးလွင်ဒုတိယနေပြီးတော့ကိုဒီနေ့ပဲရှော့လိုက်တော့လေအလဲပလိုင်းစစ်ဌာနောက်ကျုပ်တဲ့မန္တလေးကိုရှော့လိုက်တော့ရန်ကုန်တိုင်းစစ်ဌာနချုပ်တဲ့ကို အကောင်ကြီးကြီးတွေမိအောင်ဖမ်းနိုင်တယ်။တိုင်းနဲ့ပြည်နယ်16ခုလုံးစစ်မျက်နှာ16ခုနဲ့ပြည်တော်ဝင်စစ်ကြောင်းတွေချီလာရင်အောင်တပြေတွေနဲ့ကြိုကြဖို့ပြင်ဆင်လာပြီးကျွန်တော်တို့ကတော့တိုက်တဲ့ထမင်းဝင်စားမှာနော်။ထမင်းချက်တာပါ။နော်။ဘယ်တော့လဲ။မင်းကပြောလိုက်ရင်တော့မနှက်ပြံမဲ့နေပြီးတော့ချီမလို့မနှက်ပြံမဲ့ရန်ကုန်ချီတော့မလို့စစ်တိုက်နေတာဗျ။တော်လန်ရေးတရက်ကိုဆင်နွှဲနေတာဗျ။နော်
ne papa ro, pin sin jaya omabo. Pe chine pegalale, mamine, peagodu, pesane, peyama hobu. Ladabia. Matin made, chima, matin made, niaga, matin made, niwari ne. Matin mala on sikon siwo. Shai chobiro. Chemo, a nine time, no utolan ye, awe. Dinuidu, no utolan yego no. Kabia kacho, malobane, no utolan yego. Jaye, ma pumi sine. Kanji, time, kanji, tile me. No utolan ye, ponago, shenwa. No utolan ima, pawin, di do, ro ye, adida, sanare, suelong laha. Kabaji gara, at all nemo, niabibia. กมาจีก็อ่อนงีมองหนีจะเป็นแม้ดิเรมาတော့ไซไซมวยนี่บวยกูเอปริลสักคนเนี่ยนี่มาละมัดตะจองตะตั้งเนี่ยจิ้มปะเมยเด้อเปียแกจนไปตัดดิเรมาไม่สวยดิเรมาแฟนดิเรมาเย่บ่ดิเรมาไซไซมวยนี่เวตะตั้งไปตั้วจิ้มแม้หลูป่ายตะคาเรเฟซบุ๊กอันฟอลโลเวอร์ลงกว่าว่ะရှင်းเนาะ ဒီအချိန်မှာကျွန်တော်လည်းအပြစ်လာစက်ခုနှစ်ရက်နေမွေးနေပါပဲဒါပေမဲ့တိုင်းကြီးဒီလောက်ဒုက္ခပြာများနေချိန်မှာတော့မွေးနေပွဲမကျင်းပရပ်ပါဘူးတယောက်တသိန်းနဲ့မတောင်းရပ်ပါဘူးညာเนาะဒါမဲ့ကျွန်တော်ကလည်းစိုက်ဆိုင်မှာမဟုတ်တာကျွန်တော်တို့တိုင်းကြီးကကျွန်တော်တို့နိုင်ငံသားတွေတချို့တွေကလေ
amma mashi teji mashi de matayamu gu kongmin chayni tani ta lalu dao me lai chindi dhya waimi oja heja soja na jaro sai sang te yao nghe dhan pali ne chino yare pasan ni gu sipi shao ni gu luma wa ta tappa longa bhenne ya ga bhe sipi shao gu ma ma lu vure kao ni ga lu du ye san chen mu lu du ye dan yong ao ngao to me miyam mu gu makana ya wa gu ta jang mo apiu yao nubi nya shen miya so re kao ni deinong ondi nyen jen asa shi de lu re Pidu luru ye tisa tiyane, pidu luru ye nyita tiyaku miyang chiba. Kamiyaro dine di cheri yati nene ya ha. Luru ye ape taukhan mure, luru ye chikhan mujao pshipare. Sitta ke dobe luru ka kamiyaro go naji mouti doayin, kamiyaro kwa swebi kwekara yaole me lo chano dine ya gane, tete dari bivare. Taka tapya. Tane ya ya karo, nga luru ye. Lumiya jo ye minga piola yin kwa. Kaidome, kaidome, winome, chidome, dadome, deinome. Chenaruga, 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 Pido wengi, pilih mah temen sama no, tapi ibat ayam. Tini roti lapa be, alam gua cheese utte mah.